ခုမှစားပြီးတယ်လောက်ကပြန်လာတောင်လှဲ့လိုက်မြောက်လှဲ့လိုက်အခုမှစားပြီးတယ်အခုမှစားပြီးတော့ဘာလုပ်ရမလဲမျက်နှာသိရမယ်မျက်နှာသိရမယ်မျက်နှာသိမသိခင်ငါကလေးချော်မယ်မလေးနားအကြိုက်ဝတ်ထားအနံ့မကောင်းနားလည်းပြက်ကြတော့မယ်အကြောင်းချွတ်ရတယ်အလုံးမလည်းတစ်ခုကပိုးဝဲလို့မရဘူးဆိုတော့မျက်နှာတက်ရမယ်မျက်နှာတက်ဖို့မျက်နှာတက်ဖို့ကိုကလန်စာမရှိတော့လည်းမဒါကုန်ပြီဒါကုန်ရင်အစ်နာဖြက်စေးနဲ့ဖြက်မိတ်ကတော့မလိမ့်နာဘူးဗာလိမ့်နာပါလေကလင်ဘတ်နှခမ်းနီဆိုးရတယ်နှခမ်းရကြိုက်တယ်ငယ်လေးကကြိုက်တယ်နှခမ်းနီအခုအသက်ကြီးရတဲ့ကိုကြိုက်တယ်နှခမ်းနီညလုံးတွေမှာလည်းနှခမ်းနီပဲဆိုးရတယ်လိုင်းနာဆိုးရမှာရှာနေရမှာဆိုလို့လွယ်တယ်နှခမ်းနီတွေဆိုးရတာမျက်လုံးတွေမှာမျက်ခွန်တယ်နှခမ်းနီဆိုးတယ်ပြီးတော့ကလင်ဘတ်လိန်ပေါင်တာလိန်ထားတာမျက်နှာမိတ်ကမလိန်ပြေဘူးမိတ်ကလိန်ပေါ်လည်းမအားဘူးအခန်းနေဆိုးတယ်ငယ်တဲ့အရင်ကြိတ်တဲ့နှခမ်းနေလက်သေးနေနောက်ပိုင်းအလုပ်တွေလုပ်တော့လက်သေးနေကဆိုးရတာအဆင်မပြေဘူးအဲ့ဒါနဲ့လက်သေးနေကိုမကြိုက်တော့တာကြာပေါ့အသက်ငယ်တွေကကြိုက်တဲ့ဟာမကြိုက်တော့တာအသက်25နှစ်လောက်တည်းကလက်သေးနေမကြိုက်တော့အသက်နဲ့လည်းဆိုင်နေလေအသက်ရွယ်ကြီးလာတော့ခြေသက်လက်သက်ဆိုးမမြင်ရတော့အဲဒါကြောင့်မကြိုက်တော့တာခါကျတငယ်ချင်းနဲ့ဆိုးပေးတယ်ဟိုကမမြင်ရဘူးဆိုလို့သူတို့ရဆိုးပေးတာခြေထောက်တွေပါလက်တွေသူတို့ဆိုးပေးရင်တော့ဆိုးလိုက်တယ်ကြိုက်လားဆိုတော့မကြိုက်တော့ဘူးအခုဒီဆိုတဲ့မြေကြိုက်တာကနှခမ်းနေပဲရှိတော့တယ်ညနေတေးရွိုက်ဆိုတော့တော်နာနဲ့စီရာလဲတော်နာအတမင်စီရာအိုလေးအခုမှတစ်ထွက်တာတဲ့ dry skin တဲ့ အသားရ6သိန်းလေကျမကအသားရကို6သိန်းလေထင်တာပဲဟင်ထင်တာပဲလာမစီရတငယ်ချင်းတွေပေးတော့ကိုကိုဝယ်ရတယ်နဲတာမဟုတ်ကိုလည်းသူများပေးလဲသူများလည်းကိုပေးလဲဟောင်းနေတာပဲသုံးလို့မကောင်းအဲ့လိုဖြစ်ခုမှစားပြီးတယ်လောက်ကပြန်လာ